လူအခွင့်ရေးလူကုန်ဒိခခရီးသွားရုပ်ရှင်ပွဲတော်ကိုလာရှုမြို့မှာပြသခဲ့ပါတယ်ဒီသတင်းကိုတော့ခွန်စောဦးကပေးပို့ထားတာပါရှမ်းပြည်နယ်မြောက်ပိုင်းလာရှုမြို့နယ်အတွင်းမှာနေထိုင်တဲ့ဒေသခံပြည်သူလူထုတွေကြည့်ရှုနိုင်ဖို့အတွက်ရည်ရွယ်ပြီးလူအခွင့်ရေးလူကုန်ဒိခရုပ်ရှင်ပွဲတော်ကိုအော်တိုဘာလ12ရက်နေ့ကတီတာရေးရုပ်ရှင်ရုံမှာပွဲစဉ်3ခုခွဲပြီးအခမဲ့ပြသခဲ့တာပါဒီတော့ရေရှင်ပွဲတော်တွေအမတို့ကျင်းပတဲ့အတိတ်ပဲကတော့ဒီအမတို့ရန်ကုန်မှာလုပ်ခဲ့တဲ့လူခွင့်လူကုန်တိုက်ခါနိုင်ငံရာရုပ်ရှင်ပွဲတော်မှာပြသခဲ့တဲ့ကားလေးတွေကိုရန်ကုန်ကရုပ်ရှင်ကြီးပြိသက်တွေမကဘဲနဲ့နေရာရုပ်ရှင်ကြီးပြိသက်တွေကိုပါပြသပေးလို့ရစိတ်နဲ့ပေါ့နော်အဲမိတ်ဆက်ပေးလို့ရစန္ဒနဲ့အမတို့နေရောက်ခဲ့ရဖြစ်ပါတယ်လာရှုံမြို့မှာမြို့ခံတော်တော်များများစိတ်ဝင်စားလာကြတာတွေ့ရတယ်နောက်တစ်ခါကျောင်းသားရွယ်လေး200ကျော်လောက်အမတို့ပြသခွင့်ရတယ်ပေါ့နော်အဲ့ဒါတွေကအမတို့ရုပ်ရှင်ပွဲတော်တွေကလူခွင့်ရေးလူကုန်တိုက်ခရုပ်ရှင်ပွဲတော်ကိုကြည့်ရလို့ဘခုတုဒ္ဒရရရှိကြောင်းလာရောက်ကြည့်ရှုသူတွေကဆိုပါလေ။ငါကတော့ကြိုက်တာပါ။ကြိုက်ပါ။ဘာလို့တုဒ္ဒရရလဲဆိုတာ။အဲဟိုကဟိုစင်းရဲသားကောင်လေးနဲ့လေသူ့အဖေလေးနဲ့ဟာသူ့အဖေနဲ့သားအဖေနဲ့သားတွေကလေကလေးတွေအများကြီးရှိတော့အဲ့တဲ့တထေးကြီးမှအလုံးလုံးတော့သူ့အဖေကသူ့ဖေကဟိုအကျွေးတွေများတော့လေဟိုတခြားစီသွားမယ်လို့ပြောထားတာအဲ့ဟိုအဲ့ကလေးလေးနောက်ကြတော့မလို့အလုပ်တွေစူးစမ်းတာဒီကျမအသက်ရှင်တန်လာတယ်ကျမရဲ့အသက်24နှစ်လုံးမှဒီပွဲကကျမတို့ကပထမဆုံးပဲပြီးရင်ကျမခုနကပွဲကိုကြည့်လိုက်ရတဲ့အချိန်ကျမရဲ့ယင်ထဲမှာအရန်မဲခံစားမိရဲ့ဘာဖြစ်လို့ဆိုတော့ကျမတို့ရဲ့မြန်မာနိုင်ငံမှာကလေးအခွင့်အရေးပြီးရင်ကလေးတွေရဲ့ပညာရေးတွေကပိုပြီးဒီထက်တိုးတက်ရင်ကောင်းမယ်လို့ကျမမြင်မိတယ်။ဘာဖြစ်လို့ဆိုတော့ခုနကြည့်မိတဲ့အချိန်ကလေးတွေကအရန်မဲကလေးအလုတ်သမားတွေအဲပြီးရင်ကျမတို့နိုင်ငံရဲ့ဘယ်လိုပြောရမလဲပညာရေးကအများကြီးဒီထက်မကတိုးတက်ဖို့လိုအပ်တယ်ကလေးတွေကိုပေါ့နော်။ပြီးရင်ဒီလမ်းမေးကလေးတွေပပျောက်ဖို့ပေါ့နော်အဲ့လိုမျိုးတွေလိုအပ်တယ်လို့ကျမမြင်မိရတယ်။ဒီခီးတွားရုပ်ရှင်ပွဲတော်ကိုမြန်မာနိုင်ငံအတွင်းကမြို့ကြီးရှစ်မြို့မှာလိုက်လံပြသပြီးဖြစ်တယ်လို့သိရပါဗျ။ကျွန်တော်ခွန်စောဦးပါ။